ပမာတတ်စပြချင်းအထိနာခဲ့တဲ့ပမာတတ်ကအဲဒီရွာကိုရောက်တော့ဣတလီဖုန်းကြီးပါဝင်ရွာကလူတွေကိုနှိပ်ဆက်တပ်ဖြတ်ခဲ့ပြီးမိရှုဖြတ်စည်းတာတွေလုပ်ခဲ့တဲ့အတွက်မသေးပဲကျန်ရစ်သူတွေအိုးအိမ်စွန့်ပစ်ထွက်ပြေးကြတာတချို့ကကြားပြီးမှရောက်လာပြီးခြေချနေထိုင်ကြပါတယ်ဒီခုချိန်မှာကြားပြီးပါဝင်တနိုင်ငံလုံးနဲ့အနိုင်ကျင့်ဖိနှိပ်ခြင်းတွေနဲ့ဆက်ဖြတ်တာတွေကြောင့်ငင်းချမ